အားလုံးပဲမင်္ဂလာပါရှင်။ Opera Hana Channel ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့စာရေးဆရာမင်းရဲ့ကျော်ရဲ့မိုးဆိုးတနက်ကြားပါဇက်ဆိုတဲ့ဇလန်းလေးရဲ့အပိုင်း၃ကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ရွာလူကြီးတစ်ယောက်နဲ့အသားပေါင်2ပေါင်စာတစ်စောင်ပေးလိုက်ပြီးနောက်ရွာသားတွေဟင်းချက်ဖို့စီစဉ်ထားကြတယ်။ကြားကြီးကိုလည်းရေးကုန်ခွာကြပြီးတော့ကြားသေးကြီးကိုကျွန်တော်တို့ပေးမယ်လို့တကြီးမှပြောနေပေမဲ့ကျွန်တော်တို့အတွက်အရေးမကြီးပါဘူး။ရွာရဲ့တော့ကောက်ရှင်းပေးနိုင်တဲ့အတွက်ဒါကျွန်တော်တို့ဝမ်းသာရတယ်။ရှင်းရှင်းပြောရရင်ကျွန်တော်ရောက်ချင်တဲ့ကောင်းတုံနေမျိုးလေးလာဖို့အတွက်အချိန်ရလို့ပို့ပြီးတော့ဝမ်းသာတယ်လို့မိုးကြောင်နဲ့တင်းမြတ်တို့ကကျွန်တော်ရဲ့တင်ကြားမှုကြောင့်သူတို့ရဲ့ဝါသနာတော့ပြတ်မှုအတွင်းမိုးဆိုးပေါက်ဆတွေလည်းဖြစ်လာတယ်။မိုးဆိုးပေါက်ဆဖြစ်လို့လေသူတို့ဝါသနာပါတဲ့အလုပ်အတွက်လှုပ်ဆောင်ရခြင်း၊ဒါကောင်ပြစ်ခတ်ရခြင်းအတွက်ချိန်နဲ့နေကြတယ်။တကြည်ကျောင်းဆရာမတွေ့ပါလား။သူတပည့်တယောက်နေမကောင်းလို့တွားကြည့်ရလေ။ဘာကိစ္စများရှိပါသလဲဆရာကြီး။ကျွန်တော်ဒီကောင်းတော်ကအောင်မီတို့ခံတက်တော့ဇေဒီတို့ကိုသွားပြီးတော့လေးလံချင်လို့ပါရောဒါဆိုအားလုံးသိတဲ့အဘညာရှိရဲ့လေမောင်တန်မောင်တန်ဟုတ်ဟုတ်လေးလေးချင်မင်းတို့အဘညာကိုသွားခေါ်လေရောဘိုးတော်ပြောရလားဟုတ်တယ်သွားအမြင်ခေါ်လားဟုတ်ဟုတ်ကျွန်တော်တို့ရွာရဲ့ရှေးမီနောက်မီခံတက်အကြောင်းကိုအားလုံးသိတယ်ကောင်းတာပေါ်လေးလေးရဲ့တိတ်မကြပါဘူးအသက်80ရှစ်နှစ်ရှိပြီဆိုတော့အဘညာဆိုတဲ့တက်ကြီးရွယ်ဦးဖြစ်ပေမဲ့တောင်ဝေးမပါခမကိုင်းထောင်ထောင်မောင်မောင်နဲ့အဘညာပါလာပြီးနောက်ကျွန်တော်တို့ခံတက်ဘက်ကိုထွက်ခဲ့ကြတယ်။တက်ကြီးကိုယ်တိုင်လိုက်ခဲ့တဲ့အတွက်ကျွန်တော်အားနာမိတယ်။ကျွန်တော်တို့တွေခြုံငယ်တွေတော်ဝင်းမြောက်ကိုဖျက်ပြီးဝင်သွားရမှာတချို့မြင်ရတော်တော်လေးနှိမ့်နေတယ်။အဲဒီနှိမ့်တဲ့နေရာမှာခံတက်ဖြစ်ကြအောင်ဆော့ဆော့ကမြင့်နေတဲ့နေရာတွေမှာခံတက်ရဲ့လေးဘက်လေးတန်းကျုံးသဘောဖြစ်တယ်။ခြုံတွေကိုတိုးရင်တက်ပင်ကြီးတစ်ပင်ကိုသွားတွေ့တယ်။အဲ့ဒီအပင်ကြီးရဲ့အခောက်တွေကိုဓာတ်နဲ့ထစ်ထားရလဲရှင်းရှင်းလင်းလင်းတွေ့ရတယ်။ကဲကိုကိုတို့ဒီဓာတ်ထရာကအောင်မြင်နေရကိုညွှန်ပြနေရပဲ။ဗျာဘလို့အဘကျွန်တော်အဓာတ်နဲ့ချစ်ထားတဲ့ခြေအောင်ကြည့်ပြီးတော့အဘဥပညာပြောပြတဲ့နေရာဘက်ကိုလှမ်းကြည့်လိုက်တယ်။အပင်ကြီးမှလည်းဓာတ်ထရာတွေကောင်းကောင်းတွေ့ရတယ်။ရောဒီလိုပဲပေါ့လမ်းမမအောင်ညွှန်ပြထားတာလာကြလာကြ။ကျွန်တော်တို့ဆက်လက်ပြီးတော့ခြုံတွေတွေတိုးရင်းဆက်သွားရှာတယ်။တချို့နေရာတွေမှာဇိုင်းဝန်းတွေဖြစ်တယ်လို့တချို့နေရာတွေကမြောင်းတွေဖြစ်နေတယ်။တော်တော်ရင်းနဲ့အလွန်ကြီးမားတဲ့တရက်ပင်ကြီးကိုဘွားကနေတွေ့လိုက်ရှာတယ်။ဒီလောက်ကြီးမားတဲ့တရက်ပင်ကြီးကိုကျွန်တော်တို့မတွေ့ဘူးပါဘူး။ကျွန်တော်တို့နှစ်ယောက်လက်ချင်းဆက်ပြီးပင်စီကြီးကိုပတ်ကြည့်ကြတယ်။ပတ်မရပါဘူး။လူလေးယောက်ဖက်မကဘူးလို့ထင်ရတယ်။အပင်ကြီးကိုကျွန်တော်ကြည့်လိုက်တဲ့အခါအံ့ဩမဆုံးအောင်ဖျောက်ဖျောက်တန်တန်အကိုင်းအခက်တွေဝင်နေတဲ့အမြင့်မားဆုံးတရက်ပင်ကြီးအောက်မှာကျွန်တော်တို့ရောက်ရှိနေရကြအောင်အဘဥပညာမကိုကိုတို့ဒီနေရာဟာအောင်မြင်နေရလေအောင်မြင်ကိုလှည့်ပတ်နှင်းချဒီအောင်မြင်ဟာအင်မတန်အံ့ဩစရာကောင်းတယ်အောင်မြင်မှုအမြင်ရသွားပြီသားမှတ်စပွဲလဲအောင်တယ်အကြံစီလဲအောင်တယ်ဒီမြေဒီပတ်ဝန်းကျင်မှာနင်းမိတဲ့သူတိုင်းဟာတဘောဝလုံးအောင်မြင်သွားပြီလို့လဲစိတ်ထဲမှာဆုံးဖြတ်ထားရမှာဟုတ်ကဲ့ပါအဖရဲ့ဝမ်းသာလိုက်တာကျွန်တော်ရောက်ချင်တဲ့ကောင်းတုံခန်းတက်နေအောင်မြင်အော်အဖဇီဒီအောင်မြင်ဇီဒီလည်းဖူးပြရစေဖះလားအောင်မြင်ဇီဒီကတော့နှစ်တွေလည်းနှောင်းခဲ့လို့ပြိုသွားပါပြီဒါပေမဲ့ဖះရဲ့အောင်မြင်နေရာကိုပို့ပေးမယ်ကဲလာကြကျွန်တော်တို့ဆက်လက်ခေါ်သွားတယ်အောင်မြင်ဇီဒီနဲ့မကွာလှတဲ့အတွက်အဘညာညွှန်ပြတဲ့အောင်မြင်ဇီဒီပြိုအောက်ပုံတွေ့ရတယ်အုတ်ချက်ကြီးတွေကရှေ့အုတ်တွေဖြစ်လို့တချို့ကောင်းစွာတွေ့ရပြီးတော့တချို့ကတော့ကျိုးပဲ့ကျင်နေပြီစီဒီရဲ့အမြင့်ပေဘလောက်ရှိတယ်လဲမသိဘူး။အုပ်ပုံကိုတွေ့ရတာတော့ပေ20ခန့်တော့ရှိနေမယ့်အုပ်ပုံနဲ့ခြုံတွေသာဖြစ်နေပါပဲ။ဂျိုးကူတန်တွေကြားရတယ်။ဆောင်ငယ်ကလေးတွေရဲ့အော်ဟစ်တန်ပုံငှက်တွေရဲ့အတန်တန်ဆောင်တီးကိုလည်းကောင်းကောင်းကြားတဲ့အတွက်စိတ်ထဲမှာကြည်နူးနေမိတယ်။ဟိုယခင်တော့ကတော့ဒီခန့်တက်ကိုတရုတ်မှန်ချူရင်အင်အားလုံးရင်းနေတိုက်ခိုက်စဉ်စိန်ပြောင်းတန်ရမ်းပေါက်တန်ဓာတ်တန်လန့်တန်တတိန်တိန်တတိုင်းတိုင်းတချွန့်ချွန့်အပြင်စင်တန်မြင်းတန်တွေညံ့နေသလားလို့တွေးမိတယ်။တပန်ရန်သူမရှိတဲ့အခါစစ်တောင်းတန်တီးရီများကြားရလိမ့်မလားအမိမြေအတွက်ကြွေးကြော်နေတဲ့စစ်သေးတန်တွေလည်းကြားရောက်နေမိတယ်ကိုကိုတို့ဟိုးဟိုကလေးမျက်နှာဖျားပဲစာဆိုအရာသိရတာလဲတီးထားရတာပဲလေနောက်တစ်ခုရှိသေးတယ်အဘတို့ဘိုးဆယ်ပေါင်းဆက်ပြောကြားခဲ့တာဒီလေးမျက်နှာဖျားဟာတရုတ်မြန်မာဆက်သူကြီး၄ယောက်တွေ့ဆုံပြီးဆွေးနွေးတိုင်ပင်ခဲ့တဲ့ငြိမ်းချမ်းရေးဖျားဆိုလည်းမမအောင်ဟုတ်ကဲ့ပါကျွန်တော်ဒီကောင်းတုံခတ်တဲ့အကြောင်းကျွန်တော်ဖတ်ခဲ့ဘူးလို့ဒီကိုရောက်ချင်တယ်လို့လေးလာချင်တာ
ကိုမှာပဲစုတောင်းပြီးခဲ့ပြီပါကိုကိုရူကဘာရင်းများလေ့လာထားလဲကျွန်တော်တို့အောင်မြင်စေဒီမှာတစင်လေးမျက်နှာဖျားကိုတွေ့ရှိဖူးမြော်ပြီးနောက်ခေတ္တထိုင်နိုင်တဲ့စကားပြောနေစဉ်အဖညာကျွန်တော်မိလာတယ်ကျွန်တော်လည်းကောင်းတော်ကြောင့်ပြောချင်သိချင်တယ်တည်သည်များလည်းပြန်ပြောပြချင်တဲ့စနားတွေကြောင့်အဖညာမိလာတဲ့အခါမှာဟုတ်ကဲ့ပါကျွန်တော်လေ့လာဖတ်ဖူးတာကဒီလိုပါပါဒီကောင်းတော်ခန္ဓာကြီးကိုပကံခဲ
လဝဲဝင်မှုနေမျိုးစီတူလို့ကျွန်တော်မှတ်ထားပါရယ်။ပထမစစ်ပွဲဖြစ်တော့တရုတ်မန်ချူးစစ်တပ်ကအင်အားဟာစစ်သည်9000မြင်းစစ်သည်1000လို့သိရပြီးနောက်ပိုင်းစစ်ပွဲ၄ချိန်ဖြစ်တယ်တဲ့အပိုင်းရဲ့။ဟုတ်တယ်။စစ်ပွဲ၄ပွဲဆိုတာမှန်တယ်။ဟုတ်ကဲ့။နောက်ဆုံးစစ်ပွဲမှာမြမစစ်သူကြီးဟာမဟာတီဟသူရနဲ့နောက်ထပ်စစ်သူကြီးတဦးကျွန်တော်အတိအကျတော့မမှတ်မိပါဘူး။နေမျိုးတီဟသူရဆိုလားပဲ။တရုတ်မန်ချူးစစ်တပ်ကြီးဟာမန်ချူးစစ်သူကြီးဖူဟင်းကိုစစ်ပြင်းကြီးစာချုပ်ချုပ်ဆိုကြတယ်လို့ဖတ်ပို့တယ်။အော်မြန်မာဘက်ကလည်းလက်ဝဲဝင်မှုနေမျိုးစီတူလဲပါတယ်လို့မှတ်ထားမိတယ်ဗျရဲ့ဟုတ်တယ်အဲ့ဒီနောက်ဆုံးစစ်ပွဲဟာမန်ချူးရီရဲ့တက်ဟာအင်အား9သိန်းကျော်6သိန်းခန့်လို့သိရတယ်မြန်မာတက်မတော်ကြီးကလည်းခံဆက်ကောင်းပြီးရေကားတိုက်ကောင်းကတိုက်နဲ့မန်ချူးရီသေးလိုက်တာအီယာရီမြစ်ကြောင်းကြိမကန်းအောင်အလောင်းတွေပုတ်ပွားမျောပါနေတာပဲလို့ကြားဘူးတယ်ဟုတ်တယ်ဗျကျွန်တော်တို့မှစာဆိုရှိပါတယ်ထိုးစစ်တရားခံစစ်တရားဆိုတယ်လို့ပေါ့ခန်းဆက်ကောင်းတို့ထိုးစစ်မကြုံမှုအပါရဲ့အဲ့ဒါလိုပေါ့ခန်းဆက်ကောင်းမြန်မာစစ်သူကြီးတွေဟာစစ်ပြူဟာကောင်းကြတယ်ခန်းဆက်အတွက်ကျုံတွေမျိုးရိုးတွေကျင်းတွေပြုလုပ်တဲ့နေရာမှာအင်မတန်ကောင်းတယ်ဒီမှာလက်ကျန်တွေပဲဟုတ်ပါရဲ့ပါဒါကြောင့်ဒီဘက်မှာအဲ့ဒီစစ်ပွဲကြီးရဲ့အောင်မြင်မှုတွေကြောင့်ကျွန်တော်ဆက်ဆက်ကြည့်တာပေါ့နော်ပါစင်တရာတို့မြို့ကုန်းရွာတို့ဘူကုန်းရွာတို့မြို့လိုက်ရွာအမတ်ကြီးကုန်းရွာစတဲ့ရွာတွေကလည်းတမိုင်းတွင်ခဲ့တာပေါ့နော်ပါတိုင်းဘေးကမလဲမကြီးကိုမှန်ရွာတို့စီကြီးကိုလုံးရွာတို့ဆိုတာလည်းရှိသေးတယ်။အော်ဟုတ်ကဲ့ပါကြားဖို့ပါတယ်။အသေးချာတော့မသိပါဘူးအဖပြောပြပါလား။ဒါမျိုးဆိုထမင်းမဟင်းမေးဆိုတာမျိုးပဲ။မြမတတိမြမစာတိသွေးတွေတက်ကြွားပြီးတော့ပြောချင်တယ်။မကြီးကိုမှန်ဆိုတာအခုချိန်ထိရှိနေတယ်။ရွာအလေပြောမှာပဲမှတ်ထားကြ။မန်တာရွာမန်စီရွာမန်သေးရွာမန်မကောက်ရွာမန်ဝင်းရွာမန်ရရွာမန်ရွေရွာနောက်မန်ဖာရွာတော့မိနေရပဲတည်တယ်တည်တယ်ဩမန်ဖွားရွာဟုတ်တယ်ကိုရွာပြည့်ပြီအဘမန်ကြီးကိုမန်တော့ဟုတ်ပါပဲဟိုခုနကပြောတဲ့စီကြီးကိုလုံးဆိုတာဘာလဲဗျရွာနမေလားစီးဆိုတာစပားထဲတဲ့စီကြီးလားအဘကင်းမြဲ့ရဲ့ဂျားဝင်ရောက်မေးဖို့အတွက်အဘညံတရားနှခမ်းမွေးတွေကားတော့သဘောကျကပြုံးပြီးတော့တဟားရှိနေတယ်ဒီလိုကွယ်ကူကိုရဲ့ဒီလိုဒီလိုစီကြီးကိုလုံးဆိုတာအဘတော်နည်းနည်းတော့မေ့နေပြီလက်ချိုးပြီးတော့မှတ်ထားကြရွာနမေတွေပဲရွာတွေပေါ့စစ်တီတော်တွေနေခဲ့တဲ့စကန်းချခဲ့တဲ့အပြင်ရွာသားတွေထပ်မံစုစည်းလို့ရှာတဲ့ရွာကြီးတွေဖြစ်လာရှာတာပဲရွာမီတွေကစီကောရွာစီဦးရွာနောက်စီခန်းကြီးရွာစီခန်းလေးရွာစီပိန်းရွာနောက်ပြီးစီသားရွာနောက်ပြီးရှိသေးတဲ့အဲစီဟဲရွာနောက်တဲ့အဘမေ့နေတာအလုံးရွာကိုရွာနှစ်ရွာတော့မိသွားတယ်ကျွန်တော်တို့စကားကောင်းနေကြတော့တကြီးဥပါချက်ကနိုင်ကြည့်ပြီးတော့ကျွန်တော်တို့ရဲ့စကားဝိုင်းကိုအဆုံးသတ်စေတယ်တကြီးဥပါချက်ရဲ့စကားကအလုံးလှပါပါတယ်ဒါကြောင့်လေတကြီးပိသားနေသလားတော့မသိဘူးရောအဘညာရဲ့မှညာကောင်းသလိုဆရာကြီးကျော်မင်းရဲ့လ ీల မှုတွေကအံ့ဩစရာအကောင်းဆုံးပဲကျွန်တော်နေကတော့တလောက်မသိဘူးမလ ీల မိဘူးမြမသူရဲ့ကောင်းတို့ရဲ့တတိသွေးတွေနဲ့အတူဒီအောင်မြင်ရဲ့အလွန်မုံမြတ်တဲ့ဟုစကားမုံစောက်တူစီချက်စာကိုရှေ့စေးဆိုတာအမှန်ပဲဒါကြောင့်အောင်မြင်နေပြီးစစောအဆရာကြီးဘာတွေအတိတ်တနေလဲမသိဘူးအောင်မြင်ပါစေလို့သူရဲ့ကောင်းတို့ရဲ့ကောင်းတော်ခံတက်နေမှာမွေးဖွားတဲ့ကျွန်တော်ဆုတောင်းပေးတယ်ကဲစကားကောင်းတဲ့အဘညာနဲ့ဆရာကျော်တို့အတွက်ထမင်းကောင်းကောင်းဟင်းကောင်းကောင်းစာကိုအချိန်သင့်ပြီးပြန်ကြရအောင်ဟုတ်တယ်ကိုကိုတို့အဘစစောကပြောခဲ့တာထမင်းမဟင်းမင်းဆိုတာအခုတော့တကြီးကထမင်းမမေ့ရအောင်ဟင်းမမေ့ရအောင်တတိပေးနေရပဲပြန်ချရအောင်ဆွေးနွေးရတာဝမ်းသာတယ်ဒီနေ့တော့ဝမ်းသာရတာအဘသက်သက်ဒီတကားပဲဟုတ်ကဲ့ပါဘာရဲ့ကျွန်တော်လည်းငငယ်လေးကစူးစမ်းခဲ့ရတယ်လေ့လာခဲ့ရတယ်ကောင်းတောင်အောင်မြင်နေရလို့ဝမ်းသာမှုတွေပြည့်ဝနေပါပြီအဘနဲ့ပါတွေ့ရတော့ပူပြီးတော့ပြည့်စုံသွားတယ်ကျွန်တော်ဘဝမှာလိုအပ်နေတဲ့အရာတွေပြည့်စုံသွားပြီ
ကျွန်တော်တို့အားလုံးရွာပြန်ရောက်ပြီးတကြီးအိမ်မှာထမင်းစားကြတယ်။အဖညာလေးအတူထမင်းစားကြရအလူပွေးငယ်တစ်ခုလိုဖြစ်နေတယ်။ကျွန်တော်မားတဲ့အတိုင်းရွာသားတွေကိုတအိမ်ဟင်းတပကံဝင်းကပေးချောင်းနဲ့တက်ကိုသွားတဲ့ရွာသားတော့ပြန်မြောက်သေးဘူးလို့သိရတယ်။ကျွန်တော်တို့ထမင်းစားပြီးနောက်ညကတော့ပြစ်တဲ့အကြောင်းတွေပြောနေကြစမှာပဲ။ရွာထဲမှာအမျိုးသမီးကြီးနှစ်ဦးနဲ့ခက်ရွရွအမျိုးသမီးတဦးတို့တကြီးအိမ်မို့တက်လာတယ်။အမျိုးသမီးကြီးနှစ်ဦးမှခက်ရွရွဖြစ်နေကြပြီးတော့ခက်ရွရွခက်ချက်ချောအမျိုးသမီးကခက်ပြုံးပြုံးမျက်နှာထားဖြစ်ပေမဲ့အနေငယ်များသာအပြုံးသက်ဝင်ပေမဲ့အပြုံးရဲ့နောက်ွယ်မှာတော့မာနာနဲ့အတူခက်ထံမှပါနေပုံရကြောင်းကျွန်တော်ရှိမိတဲ့အပြင်တကြီးကလည်းချက်ချင်းမျက်နှာပြတ်သွားတယ်။မိုးကျော်ဟင်ရွာထဲကအမျိုးသမီးခေါင်းဆိုလာလားမသိဘူး။လှတော့လှတာ။ဒါပေမဲ့မျက်နှာတော်တော်ထန်နေတယ်။မင်းကိုညှို့နေတာတင်တယ်။အာခွေးကောင်မင်းမမိတ်ဆက်ချင်နေစုံမိုးကြောင့်မင်းမမိတ်ဆက်ကွာမိုးကြောင့်နေတင်မြတ်အဲ့ဒီအမျိုးသမီးခေါင်းလို့တွေးကနောက်ပြောင်နေကြတယ်အဲ့ဒီအမျိုးသမီးမှာမိုးကြောင့်နေတင်မြတ်တို့တစ်ချက်ဝေ့ကြည့်ပြီးနောက်ကျွန်တော်စိုက်ကြည့်တယ်ကျွန်တော်သိလိုက်ပါပြီဆော့ဆော့ကနောချိန်နေပြီဆိုတဲ့သဘောနဲ့ကျွန်တော်ထိုအမျိုးသမီးကိုမေးကြောတင်ပြီးတော့ကြည့်လိုက်တယ်အကြည့်ချင်းစုံသွားစေအမျိုးသမီးကဒီဖွဲ့ရဲ့ခေါင်းဆောင်ဆိုရလားဟုတ်တယ်ပေါ်ဆူလားဘာလို့ချင်လို့လဲရွာနာအောင်တော့မလောက်ပါနဲ့လို့ပြောချင်တာပေါ့ရွာနာအောင်တို့မလောက်ဘူးရွာနာအောင်လောက်တဲ့သူမှန်သမျှအဖျက်မောက်ဘယောကအစမိတိုက်ပြစ်ဖို့ရောက်လာတာအေးဒါပေမဲ့တို့ရွာလူကြီးတွေလာခေါ်တာနော်သူများလို့ခြောက်လန့်ပြီးတိုးဝင်လာတဲ့အစမျိုးမဟုတ်ဘူးရှင်စကားပြောတာရှင်းလာချင်လားအေးတို့ကမိမကောင်းရန်တွေမပြောတတ်ဘူးလက်တွေပဲလှုပ်တတ်တယ်အပြောသမားမဟုတ်ဘူးလက်တွေသမားမုကြောင်ရဲ့လက်သေးကတကြီးအိမ်ကြီးကိုတောင်းလို့သွားစေတယ်ကျွန်တော်တိလေမခန့်ချင်အောင်နှာတက်ပြီးတော့စော်ကားမှုကိုလက်တော့ပြန်တက်တဲ့မိုးကြောင်ရဲ့လက်သေးကြောင့်အလုံးလန့်သွားကြတယ်။ထိုမျိုးသမီးပါလန့်သွားပြီမဲ့သူပညာမာနဖြင့်မှန်းပြလိုက်တယ်။မင်းကဒါဘာလုပ်တာလဲ။အေးငါလက်သေးရပြင်ပြောင်းတော့ထိုးရင်လူဆိုရင်တော့မေးရိုးကျိုးပြီဆိုတာလက်တွေ့ပြတာ။ကျော်ကျွန်တော်တောင်းပန်ပါတယ်။ဆီယမ်မဒေါ်နန်ရှင်စကားကောင်းကောင်းပြောကြပါ၊သိခံကြပါ။နှစ်ချောင်းကိုတက်စားတဲ့မုတ်ဆိုးတွေကြောင့်ဒီရွာတော့ပြာဖြစ်တော့မှာပဲဟဲ့။ဒီမဲ့မင်းကိုငါပြောမယ်ရှင်းရှင်းလေးတော့နောက်မှငါအဆိုးလို့မပြောနဲ့ငါစကားကိုနားထောင်ပြီးတော့မင်းတရွာကိုတသက်လုံးလာဖို့မကြိုးစားနဲ့ကြားလာအခုထပြန်တော့ဘာမင်းကဘာကောင်းမလို့လဲငါကနက်ကတော်ဟေ့နက်ကတော်ဟဲ့အေး38မင်းနက်ကြီးတွေဟာသူတော်ကောင်းနက်ကြီးတွေပဲရှုံးမှရက်စက်တဲ့နက်မရှိဘူးဗျငါလည်းမီယိုးဖလားရှိတယ်မိဘတွေနက်ကိုးွယ်တယ်အေးဓာတ်စစ်တက်မှန်နက်စစ်နက်မှန်ဆိုယုံကြည်တယ်အခုတော့ရွာသားတွေစိတ်ဆင်းရဲအောင်နှောက်ယှက်နေလို့ရတန်းရက်ပြီးလာလဲအောင်ပြန်သွားဖို့ကောင်းကောင်းပြောနေတာ။နောက်မဆုံးလို့ကတော့ငါအဆိုးမဟုတ်ဘူးနော်။ဘာလဲ။တို့ကိုချိန်ချောင်းနေရလား။ငါရဲ့ပုတ်ကိုအခုပင့်မယ်။ကောင်းပြီပင့်ကြိုက်တယ်။ကျွန်တော်ရဲ့စကားဆုံးရွာလူကြီးနဲ့တကွာအမျိုးသမီးကြီးတွေအပြင်ကိုခင်ဝင်းမှကြောက်ရွံ့နေပြီးတော့တချို့လဲကြောက်ရွံ့ပြီးအောက်ကိုဆင်းပြေးကြတယ်။အဲ့ဒီနှက်ကတော်ကဘာအဆွဲမသိဝင်ပူးပါပဲ။တဟားနဲ့အော်ရင်နေတယ်ငါ့ကိုဘာတယ်ဟဲ့ကောင်ဥတိုင်ဆန်အခုချက်ချင်းဥတိုင်အေးကောင်းပြီငါကမင်းမိတ်မင်းအာနာနဲ့အမိတ်ပေးမယ်ကဲအခုဝင်နေတာဂဝေလားတရေလားနှကောင်းနှမြမဟုတ်ဘူးဆိုတော့ငါယုံနေပြောဆန်မပြောလို့ကတော့မိုးကြော်ဟုတ်ကဲ့ကြည်ထိုးပြီးတော့နားထောင်တော့ပြစ်ဆိုရင်ပြစ်ဟုတ်ကဲ့ရောဆရာဆရာကြီးမှမှားကုန်ပဲဒုက္ခတွေဖြစ်မှာပဲကျွန်တော်တို့တောင်းပန်တယ်ငါ့ကိုဒါမျိုးလာဆန်းလို့ဘယ်ရမလဲအညံ့မခံဘူးဆိုတာမှတ်ထားဆရာကြီးကျွန်တော်တို့တောင်းပန်ပါတယ်ကျွန်တော်တို့တကြီးကအတင်းတောင်းပန်နေတဲ့အတွက်ကျွန်တော်မိုးကြောင်အောင်ကိုလက်ကလိုက်ပြီးကျွန်တော်ရဲ့စစ်ခရာကျိုးကိုထုတ်ခါထိုအမျိုးသမီးရဲ့ဥကောင်းကိုတွတ်လက်စွာဆုတ်ပြီးတော့ခရာဘက်မှဆဲထားရင်အေးကောင်းပြီနက်စစ်နက်မှန်ဆိုရင်လည်းငါခွင့်တော့မယ်သူတို့ကောင်းနှစ်ကြီးတွေအတွင်း38မင်းအပြင်38မင်းအားလုံးကိုကျွန်တော်လေးစားပါတယ်နှကောင်းနှစ်မျက်ကြီးတွေအစ်စ်မှန်ဆိုရင်အခုပြန်ကြွားကြပါ38မင်းတို့ပြောတာနော်မဟုတ်မမန်လောက်ကြံသူမှန်သမျှမထွက်ရအောင်ဒါမင်းမိတ်မင်းအာနာပဲကဲဘသူလဲပြောစမ်းငါ့ကိုလွတ်လွတ်နော်မလွတ်ရင်ဒုက္ခပေးမယ်တရွာလုံးကိုဒုက္ခပေးမယ်လွတ်တွေ့လာတဲ့ချင်းနှက်ကတော့အတုအယောင်ဆောင်နေတာဒုက္ခပေးဖို့ပဲထက်တလဲလဲပြောနေတာကြားပြီမဟုတ်လားမရက်ဆက်ချင်ပါဘူးယောက်ျားနှက်ကတော့လူလိန်လူညာဆိုရင်သိပြီမိမတယောက်ဖြစ်နေလို့သားဆရာကျော်ပြောမိုးကျော်ဒီမှာပေးစမ်းမိုးကျော်ကသူ့ရဲ့ကျောပိုးအိတ်ထဲမှာစစ်ကပတ်အသေးကိုထုတ်ပြတဲ့အတွက်ကျွန်တော်တတိရသွားပြီ။မိုးကျော်ရဲ့ကပတ်ကိုယူပြီးသူ့အမျိုးသမီးကိုမရိုက်ခင်ကျွန်တော်ကပြင်ကိုရိုက်လိုက်တယ်။အောက်မလေး
တတော်တတိကောင်နဲ့ကိုအေးဝင်းမဲဗျာတင်းမြက်ကဝင်းနောက်လိုက်တယ်အမျိုးသမီးကဆော့ဆော့ဟာနတ်ပူးတရားဖြစ်ပေမဲ့အခုတော့နတ်ပူးတာထက်ကြောက်ရွံ့မှုအပေါ်လာပြီးတော့ဘာလို့မှမသိတော့ဘူးကဲမင်းဘာလို့လဲပြောလေဆယ်ဆရာကျိုးကိုမဖြုတ်နဲ့ကျွန်တော်ဖျားတောက်တော်ကြီးနဲ့မန်းပြီးတစ္ဆာဆိုခိုင်းပြီးမှတစ္ဆာကြီးတိုင်ရင်ကောင်းမယ်အေးနေအောင်ငါမကြည့်နဲ့တေဦးငေါ့လှုပ်ပါငေါ့လှုပ်ပေးပါဗာဘသူလဲငါဘသူလဲပြောလေကျမရွာတို့ပါနောက်ဒါမျိုးလောက်အောင်မလားမလောက်တော့ပါဘူးတောင်းမှန်ပါတယ်မိုးကြော်ရင်ရေမှန်းပြီးရင်ပေးဟုတ်ကဲ့မိုးကြော်ကဖယားဦးတိုက်ပြီးဖယားဆင်မှာတောက်တော်ရင်ကိုထမှန်ပြီးတော့ဖယားကာတာတော်ကြီးရွတ်ပေးနောက်ကျွန်တော်ပြေးတယ်အားလုံးရှေ့မှာအဲ့ဒီအမျိုးသမီးမနန်းရွှေကိုတက်စာရေးတိုက်တယ်အဲ့ဒီရေကိုတောက်ရမယ်ဒါဖယားရဲ့တောက်တော်ရေးချမ်းနောက်တစ်ခုဖယားရဲ့ကာတာတွေရွတ်ဖက်ပြီးတက်စာစိုးထားတာနောက်ဒီရွာကိုမလာပါဘူးမနောက်ရက်ပါဘူးဆိုတော့ဂတိပေးမလားဟုတ်ကဲ့ပါကျမနောက်ဒီရွာကိုဘယ်တော့မှမလာတော့မနောက်ရက်တော့ပါဂတိပေးပါရယ်ကျမကိုချမ်းသာပေးပါခွင့်လွှတ်ပေးပါဆရာတို့ရဲ့တောင်းပန်ပါရယ်ကဲရွာလူကြီးနဲ့အတူရွာသားတွေကိုတောင်းပန်လိုက်ဒါနဲ့အတွက်အကောင်းဆုံးခွင့်လွှတ်ခြင်းပဲကျမတကြီးနဲ့အတူတရွာလုံးကိုတောင်းပန်ပါရယ်ကျမမှားပါရယ်ကျမကိုပြန်ခွင့်ပြုပါအေးကောင်းပြီတရွာလုံးကခွင့်လွှတ်တယ်ဒိုလဲခွင့်လွှတ်တယ်တကယ်လို့ဒီရွာကိုပြန်လာပြီးနှောက်ရတာမျိုးဒါမှမဟုတ်အဝေးကနေပြီးနှောက်ရတာမျိုးလောက်ခဲ့ရင်ဟောရီတစ္ဆာကြီးကသွေးစိမ့်တွေဖြစ်ပြီးသွေးအံ့ပြီးဒဏ်ခံရစေသားလို့ငါတစ္ဆာဆိုတာမျိုးနင်းဆိုပြီးတော့တောက်ရမယ်တောက်မလားပြောတောက်ပါမယ်ကျမနောက်ဘယ်တော့မှဒီရွာကိုမလာပါဘူးနောက်တဲ့အနောက်ရက်လည်းမလောက်ပါဘူးဒါမှမဟုတ်အဝေးကနေပြီးနှောက်ရတာမျိုးလောက်ခဲ့ရင်ဟောရီတစ္ဆာကြီးကသွေးစိမ့်တွေဖြစ်ပြီးသွေးအံ့ပြီးဒဏ်ခံရစေသားလို့ကတိပေးပါရယ်တစ္ဆာဆိုပါရယ်ကျမတို့တောက်ခွင့်ပြုပါတော့ကောင်းပြီမောသာကျမလက်နဲ့ကိုင်းသားခွင့်ပြုပါငါ့ကိုလာမစမ်းနဲ့ငါပေးမယ်နင့်လက်ထဲရောက်လို့တုံပြစ်လို့ရတော့ကွာကြားသေးတာတည်းစိုးသွားမယ်ဆိုတာရဲ့နင့်လည်းပေးမှာခရာကျိုးဆွတ်ထားသေးတယ်ဆိုတာတတိထားငါ့ကိုမှလည်စားနေရော့ကျွန်တော်ကတွေးခဲ့ကြုံခဲ့ဘူးတယ်ကျွန်တော်ရဲ့ကချင်းဆရာဦးထွန်းရွှေမင်္ဂလာတောင်ညော့ရန်ကုန်မှာကျောင်းဆရာဖြစ်တယ်လို့ပြောကြတယ်လဲကူတယ်ဆရာမဆုံးမတူကိုရေမန်းတိုက်စင်အဲ့ဒီရေမန်းကိုဆရာမျက်နှာပတ်ဖူးကြောင်ကြားသိခဲ့ရလို့ကျွန်တော်သတိထားတယ်။အဲ့ဒီအမျိုးသမီးမနန်းရွှေဟာသူ့ထက်ကျွန်တော်ကတာနေမန်းကောင်းကောင်းသိပြီးသူ့လက်နဲ့ဖန်ခွက်ထဲမှာတောက်တော်ရေမန်းကိုယူပြီးတော့အမြန်တောက်ချလိုက်တယ်။ရေကုံမဖန်ခွက်ကိုလက်နဲ့ဖက်ဖြင့်ကျွန်တော်ရူးရူးတေးတေးပြီးလာတဲ့အတွက်ကျွန်တော်လည်းအသာတကြီးဖန်ခွက်ယူပြီးတော့ကဲမနန်းရွှေခင်ဗျားပြန်မယ်နော်။ဟုတ်ကဲ့ပါအခုပဲပြန်ပါမယ်။ဘဲဦးပြန်မလဲ။ကျမကိုစင်စကန်းထိပို့ပေးပါကျမအောက်ကိုပြန်မမယ်ကောင်းပြီခမ ्या ပြန်တော့တကြည်လေတစည်းလောက်စီစဉ်ပေးလိုက်ပါဗျာသူပြန်ပါစေကျွန်တော်စက်ခရာကျိုးသူ့ရဲ့လေဘေးမှာချက်ပေးပြီးနောက်အဲ့ဒီအမျိုးသမီးကဖယားကိုဥသုံးချိန်ချတယ်အဲ့ဒီနောက်တကြည်နဲ့တကွာရွာလူကြီးတွေကိုလည်းကထော့ပြီးကျွန်တော်ကကထော့ရင်ဆရာရင်ကျမကိုခွင့်လွှတ်ပါကျမအမားတွေကျမတည်သွားပြီကောင်းပါပြီကဲပြန်တော့မန်းနှန်းရွှေမှာကောင်းမဖော်ရဲတော့ဘူးစစောအလိုမမဖီရဲတော့ဦးကြောင်နဲ့တွေ့တဲ့ကြွက်ပမာပုံးစရာနေရာမရှိတော့သူ့အမားကိုအားလုံးရှေ့မှာခဝါချသွားပြီအိမ်ပေါ်မှာခေါင်းအောက်ဆိုင်ပြီးခက်တွတ်နဲ့ထွက်သွားရှာပါပြီကျွန်တော်မတနာပါဘူးဒီလိုလှုပ်ရှားနေသူတွေကျွန်တော်တော်တော်များများတွေ့ခဲ့ဘူးတယ်နှက်ပွဲကြီးတွေမှာနှက်စက်နှက်မှန်ကြွားတာမကြွားတာကျွန်တော်မသိဘူးဒါပေမဲ့နှက်ကတော်တွေဟာပွဲပေးသူများကိုစားတဲ့တဘူထိုးပြီးရောချမ်းသာပါစေချမ်းသာပါစေအလောက်ကံအောင်မြင်ကြီးထွားပါစေဆိုပြီးတော့စေတနာရင်းနဲ့ဆုတောင်းပေးတာကိုကျွန်တော်တွေ့ဘူးတယ်။မန်းနှန်းရွှေမှာတော့အဲ့ဒါလိုမဟုတ်ဘူး။တရွာလုံးကြောင်ရုံထိတ်လန့်အောင်ချောင်းလန့်ပြီးတော့ရွာသူရွာသားတွေထံမှစကားအသွာလာဆိုရင်မို့ကြောင်ရုံမှုတွေပေါ်နင်းပြီးတော့ပုံမချောင်းလန့်ကငွေလိန်ယူတဲ့အပြင်သူ့အပေါ်အစ်မဟန်ဆောင်ကလက်ကြီးတွေခူတုံးလှုပ်ပြီးတော့စော်ကားမှုကိုကျွန်တော်ချွတ်လိုက်ပါတယ်။နောက်တစ်ခုသူ့ပြုတ်သွားတာကိုကျွန်တော်သိတယ်။ဒါပေမဲ့သူ့အတွက်သူ့အချက်ကိုငှဲ့ပြီးကျွန်တော်ခွန်းလို့ခဲ့ကြမှာမနှန်းရွှေရဲ့စကားတွေကိုနားထောင်ပြီးတော့ရှမ်းများလည်းမဟုတ်အောက်သူတရားဖြစ်ကြောင်းဖြင့်သူ့ရဲ့ပြောစကားတွေမှာဟန်ကိုဘူးဆိုသလိုသူ့ကိုယ်သူရွာသူပါလို့ညာသွားသေးတယ်တကယ်တော့ဘာရွာသူမှမဟုတ်ဘူးနဲ့အကြောင်းလေးလာပြီးတော့ရိုးသားတဲ့ဒေတာမှာလိုက်လံခြောက်လံပြီးဝိညာဉ်နေတဲ့အမျိုးသမီးရွာသူဆိုတာကိုမသိဟန်ဆောင်နေပြီးတော့ကျွန်တော်ခွန်းလို့ပြလိုက်ချင်တာဖြစ်ပါတယ်အဲ့ဒီမနန်းရွှေပြန်ဆင်းသွားချိန်မှာစပြီးတော့
တအိမ်လုံးတိတ်ဆိတ်သွားတာကိုကျွန်တော်သတိထားမိတယ်။အားလုံးကြောက်ရွံ့နေစေမယ်။သူတို့ရဲ့စိတ်ဓာတ်ကိုကျွန်တော်မြင့်တင်ပြအောင်မယ်လေ။လီလစ်ချက်တွေ့ပြီနော်။အတုအယောင်ဆောင်နေလေ။အေးတော်တော်ကြောက်စရာကောင်းတာပဲ။ကိုခင်ဝင်ဟုတ်ဟုတ်ဟုတ်မနေနဲ့ဗျာမဟုတ်ဘူးလေ။ဗျာတင်းမြက်ကဝင်နောက်တယ်။ကိုခင်ဝင်အခုချိန်ထိကြောက်ရွံ့နေစေပင်တင်းမြက်စကားလည်းပြင်ပြပြောတတ်ပါအောင်။ဘာဆက်ပြောမှမသိလို့သူ့ရဲ့အခက်ခဲကိုမိုးကြောင်ဝင်ရှင်းပါပဲကိုခင်ဝင်အဲ့ဒီအမျိုးသမီးကလိန်နာညာတာပေါ်သွားပြီလေဘာကြောက်စရာလိုသေးလဲဗျာမကြောက်ပါနဲ့တော့နောက်ထပ်ကြားတကောင်ကျွန်တော်တို့ပြစ်ပေးမှာပေါ့ဗျာဆရာကျောင်းကလက်တွေ့တမနော်ဆရာကြီးကတော်တော်ဆုံးတာပဲကောင်းတော်ခန့်ထက်အကြောင်းလေးသိတယ်38မိနစ်နဲ့အကြောင်းလေးသိတယ်ပြီးတော့အတူအယောင်ဆောင်သူ့လဲဖောက်ထုတ်ပြီးတော့အနိုင်လုတ်တက်တယ်ကျေးဇူးတင်တယ်အန်လဲအန်အော်တယ်တကြီးရဲ့ကျွန်တော်ဟောရီနေမြေမှာတော်တော်နှန့်ဆန့်အောင်လေ့လာပါရယ်။ရှမ်းပြည်မာတွေကရွာဦးမှာနှစ်ကြီးစင်နေရှိကြတယ်။မီယိုးဖလာကိုကိုွယ်ကြတယ်။နှစ်စင်ကတော့ကြတာကောင်းပါရယ်။အခုလိုလာပြီးနှောက်ရက်တဲ့ကလင်ကချစ်တွေကြောင့်တရွာလုံးဒုက္ခရောက်ကြတာပါ။ကချင်ဆိုလဲသူ့ရိုးရာသူရှိပြီသား။ဆူတောင်းပွဲတွေနှစ်ကူးပွဲတွေရိုးရာပွဲတွေဘလောက်ပြောစရာကောင်းလဲမဟုတ်ဘူးလား။ဟုတ်တယ်။မိဘအစဉ်ဆက်ကိုကိုွယ်မှုပဲ။အဲ့ဒါပြောတာပေါ့။တကြီးတို့ရွာသူရွာသားတွေနှစ်ကြီးစင်မှာနှစ်စင်ကတော့ကြတာတရွာလုံးကိုပျော်ရွှင်မြူးတူးနေကြတာပဲမဟုတ်လားရွာဦးကျောင်းဆရာတော်ကြီးတွေကိုယ်တိုင်တားမြစ်တာမရှိအောင်ဒီတော့ဘသူတွေဘာပဲပြော့ပြော့မယုံမနဲ့မကြောက်ပါနဲ့ကြားကြပြီးကျွန်တော်တို့တောဝက်တွေတောင်းချမ်းတာပါလို့ပြောတာခွင့်လွှတ်ပါတယ်ဒါပေမဲ့အခုလိုဒုက္ခပေးတာကြားတဲ့စိုးပိုင်းလေးလေးချက်ဒီတော့ဘသူတွေဘာပဲပြော့ပြော့မယုံမနဲ့မကြောက်ပါနဲ့ကြားကြပြီးကျွန်တော်တို့တောဝက်တွေတောင်းချမ်းလို့ပါလို့ပြောတာခွင့်လွှတ်ပါတယ်ဒါပေမဲ့အခုလိုဒုက္ခပေးသူကကြားတဲ့စိုးပိုင်းလေးလေးချက်တကြည်ပြောပါစရာချင်းကျွန်တော်တို့လူငယ်တွေခေါ်ပြီးတော့ကိုခင်ဝင်းရဲ့အခင်းမှာလက်တွေ့တင်ပြချင်တာတခုရှိတယ်။ရောဗာများပါလေ။ဟိုမြေပဲမနှုတ်သေးဘူးနော်။မနှုတ်သေးဘူးစရာချင်း။အဲ့တော့လူငယ်တွေလည်းအားနေတော့ပြည်သူဆက်သဘောပေါက်ကာကွယ်ရေးလက်တွေ့ပြချင်တယ်။ကျွန်တော်ကတကြည်ကိုအကျိုးအကြောင်းအသေးစိတ်ပြောပြတော့တကြည်ဟာရွာသားလူငယ်တွေစုပြီးကိုခင်ဝင်းတဲကိုလိုက်ဖို့မှာကြတော့ကျွန်တော်တို့တောင်းရဟာညာပိုင်းတော့ပြည့်ရင်ပြန်ခဲ့တယ်။တရောင်မှထမင်းစားမယ်လို့ဆိုပြီးဒရေသားဟင်းတွေလည်းယူခဲ့ကြတယ်။ကျွန်တော်တို့ကိုခင်ဝင်းရဲ့တဲကိုပြန်ရောက်ပြီးတော့ထမင်းစားဖို့အားလုံးချက်ချပြုတ်ကြနေစီကားနေတယ်။ရွာသားလူငယ်တွေမှာအခင်းတွေမြေပဲတွေမသိမ်းကြသေးတဲ့အတွက်ပေါင်းတင်ချက်မှအပအလုံးမရှိကြလို့ကျွန်တော်တို့ရှိတဲ့အခင်းတဲကိုရောင်းလာကြရမှာလက်ချီတက်တက်မဟုတ်ဘူး။ကြက်ဦးကြက်ငှားငါဆိုအရက်ဆောင်အောင်ပါတယ်။ကဲကိုခင်ဝင်းရေဒီနေ့ကျွန်တော်တို့ရွာသားတွေအားလုံးနဲ့တရင်တနည်းပေါ့ဗျာကျွန်တော်တို့ပါတဲ့အာမီရန်ကတော့လေးလုံးပဲရှိရတယ်ဒီတော့ဒီလေးလုံးကိုညချမ်းမှာတောက်ကြတာပေါ့အခုခမည်းတော်မှာပါတဲ့ကချင်အရက်ပွဲလေးလောက်ကြရအောင်ကောင်းတာပေါ့ပျော်စရာပဲအားလုံးစိတ်ချမ်းသာတဲ့အထိတ်မဲ့ပျော်ပွဲကျင်းပတာပေါ့အမီးတွေအရင်ယူခဲ့ကြဗျာမိုးကြောင်မှဒိုင်းလူကြီးအဖြစ်မျှတစွာစီစဉ်ပေးနေတယ်တင်မြတ်တဲ့ရွာသားတွေကိုတယောက်ပြီးတယောက်အရက်တိုက်တယ်အမီးကျွေးနဲ့တပြောတပါးစားနေကြစဉ်ကျွန်တော်လဲသူတို့နဲ့အတူပွဲစီအောင်နဲ့ဆွေးဆောင်မှုကလေးတွေစီစဉ်ရင်းအခြေအနေကိုကြည့်လိုက်တယ်။ရွာသားတွေပျော်ရွှင်ကြည်နူးနေကြတယ်။ဘာအန်ဒီရီကမှဂရုစိုက်ပုံမပေါ်တော့ပါဘူး။အရာရာအောင်မေ့နေကြတဲ့လူငယ်တို့ကိုကျွန်တော်ဟာသနော်ပြီးစီယုံရမယ်လို့တွေးရင်တဲတဲကိုလူတယောက်ထပ်မံရောက်ရှိလာတယ်။ထို့သူကတခြားမဟုတ်ပါဘူး။ကျောင်းဆရာကိုအေးဝင်းဖြစ်နေတယ်။ဟာဆရာကိုအေးဝင်းနောက်ကျလာကြည်လား။ဟုတ်တယ်ကလေးနေမကောင်းတော့ဗမော်ထီလိုက်ပို့ရတာစိတ်ုံတရရလားဟုတ်တယ်ငှက်ပြပဲဒီနေမြေမှာတော့ငှက်ပြအစမ်းမဟုတ်တော့ဘူးမိုးကြော်မှာငှက်ပြကြောင်းပြောပြီးတော့ဆရာအေးဝင်းကိုအရက်တစ်ခွက်ပေးလာပါတယ်ဆရာကိုအေးဝင်းအရက်တောင်းရင်နဲ့ဒီသားကြော်လေးတွေယူစားနေတယ်ကျွန်တော်လဲဆရာကိုအေးဝင်းရဲ့ပုံရိပ်ကိုမြင်မှဟာသားတစ်ခုကိုတတိယပြီးတော့ပြောလိုက်ရင်စီစဉ်ရပါပြီအားလုံးလူငယ်တွေရလဲမိုးကြော်ရဲ့စီစဉ်မှုဖြင့်မူးအောင်လည်းမတိုက်ပါဘူးကဲကျွန်တော်စိတ်အစာပုံမြင်လေးတစ်ခုပြောပြမယ်ဒီလိုပြောပြမယ်လို့စဉ်းစားနေတော့ကျောင်းဆရာရောက်လာတော့ပို့ပြီးတော့အဆင်ပြေသွားတယ်ကျွန်တော်ပြောမှကပညာရေးနဲ့လည်းပတ်သက်တယ်နောက်ပြီးတော့အယောင်ဆောင်မှုတွေနဲ့အတူအထင်ကြီးမှုလေးတွေကိုရွေးပြီးတော့ပြောပြမယ်နားထောင်ကြနော်ကောင်းတာပေါ့နမူနာယူရတာပဲကောင်းပြီကျွန်တော်ပြောပြမယ်အရက်ဝင်းကပေးတဲ့မိုးကြောင်ကိုလည်းစိတ်မဆိုးချနဲ့အပြည့်အဝမတိုက်လို့နော်ဒီညကကျွန်တော်တို့အားလုံးတော်ဝတ်တို့ခြေတို့ဆက်တို့ပြစ်ကြရမှာဆိုတော့အတွေ့အကြုံလေးရှာအမှုမတော့ကြပဲကျွန်တော်ပုံမျိုးနားထောင်ကြပါကျွန်တော်ဆရာတူပြောခဲ့တဲ့ပုံမျိုးကဒီလိုဗျရွာတရွာမှာဆင်းရဲတဲ့လင်မယားနှစ်ယောက်ရှိတယ်လင်ယောက်ကြားမှာဆင်းရဲကားလုပ်ပြီးတော့
မိမကကောက်ဆိုင်စပားရဲ့အိမ်မှုကိစ္စလုပ်ရင်းနေထိုင်ရာသူတို့မှာသားကလေးတယောက်ထွန်းကားခဲ့တယ်။နောက်တက်လေသားသမီးကမရဘူး။ဒါကြောင့်သားကလေးကိုအလွန်ချက်ပြီးမိမတို့ရဲ့မုန်းမြတ်တဲ့စေတနာကျန်တာမှုတွေနဲ့သားကလေးကိုကြောင်းထားပေးတယ်။သားကလေးကိုကြောင်းထားပေးရပေမဲ့သူတို့ဇနီးမောင်နှံကလုံးဝစမတက်ကြဘူး။ဒါပေမဲ့မိဘဆိုတာသားသမီးတွေအပေါ်အကျဉ်းနာပိုးကြစမြဲမိမိမဝေးရနေပါစဉ်သားသမီးဝေးရစေမယ်မိမိမစားရရင်လည်းအငတ်ခံတဲ့သမီးအငတ်ခံပြီးသားသမီးတွေကိုကျွေးမွေးကြစမြဲပင်သူတို့ရဲ့သားကလေး၅နှစ်ပြည့်တာနဲ့ကြောင်းထားတယ်ကျောင်းကတောကျောင်းဖြစ်ပြီးသူငယ်တန်းလေးသူငယ်တန်းကြီးစသဖြင့်ရှိခဲ့ရကလေးမှသူငယ်တန်းကလေးဘဝဖြစ်ကာကြီးခခွေးလောက်သာတက်သေးတယ်ကျောင်းတက်တက်တန်းတစ်နှစ်နီးပါးကာလမှာဖခင်ဖြစ်သူဟာသားစာဖတ်နေရဟုတ်တစိမ့်စိမ့်ကြည့်ရင်ကြည်နူးနေရမှာသူ့သားကိုစာနဲ့ပတ်သက်ပြီးတော့ပုံစံတစ်ခုမေးတယ်လို့စာရေးပေါင်းခိုင်းတယ်။ဒါလေဂျာအေးတားចောင်းနေတယ်ဆိုတဲ့ကျွဲကိုပေါင်းပြစမ်းပါဦး။ဂျာကဲပေါင်းစမ်းပါကွာကျွဲကိုဘယ်လိုပေါင်းတာလဲ။ကလေးကကျွဲမပေါင်းတတ်ဘူး။ဘယ်လိုပေါင်းရမလဲမသိဘူး။ဒါကြောင့်မျက်လုံးလေးကလေးကလေးဖြစ်နေတယ်။ဖခင်ဖြစ်သူကလည်းကျွဲကိုအတင်းပေါင်းခိုင်းကလေးကလည်းမပေါင်းတတ်ဖြစ်နေတယ်လို့ဒေါသပေါက်ကွယ်ပြီးကလေးကိုရိုက်လိုက်တော့ဒီကင်ဖြစ်သူဟာအိုးရှင်ရှင်ကလေးကိုဘာဖြစ်လို့ရိုက်တာလဲဟင်ဒါဘက်ကမခံနိုင်တားအထီတော့မချစ်အောင်နာတတ်တဲ့ဝိသမိခင်ကျေးဇူးရှင်မလင်းယောက်ျားကိုဒေါသနဲ့ရန်တွေ့ရင်ကလေးကိုပွေ့ချလိုက်တယ်ဟာနေသားเจ้าနေရကြားလာပြီအခုချိန်ထိကျွဲတာမပေါင်းတတ်ဘူးဒါကလေးရှင်ကျောင်းထားတာဘာကြာသိလို့လဲဘလို့လို့ပေါင်းတတ်မလဲရှင်လူကြီးဖြစ်နေတာတော့ကျွဲမပေါင်းတတ်ပဲဒီကလေးကဘလို့လို့ပြီးပေါင်းတတ်မှာလဲလို့ရှင်ရောပေါင်းတက်လားကဲပြောစမ်းပါသူလဲစားတလုံးမှမတက်ပဲကျွဲကိုပေါင်းခိုင်းရတဲ့ထက်တော့ဟာငါကမတက်မသိရင်ဘယ်ပေါင်းခိုင်းမလဲဟာလူဆိုတာသူမြောက်ခိုင်းရင်ကိုကိုတိုင်းတက်မှခိုင်းရတယ်ဟာဘာပြောတယ်ရေးစရာကောင်းလိုက်တာကိုလူတက်ကြည့်ရဲ့ကဲကျွဲကိုပေါင်းပြစမ်းပါရှင်ပေါင်းပြစမ်းပါအေးမက်တာကျွဲရေးနောက်ပြကျွဲกว่าစာမတက်တဲ့ဇနီးတင်ကိုစာမတက်တဲ့လင်းတော်မောင်ကသူနားနဲ့ကြားဘူးထားတဲ့သူစရင်ကန်အိမ်မှာကလေးတွေပေါင်းဖက်တဲ့အတန်အမှတ်ထားပြီးနောက်ပြရင်ကျွဲဆိုတဲ့သဘောပေါက်ထားတဲ့အတွက်ကျွဲရင်နောက်ပြကျွဲလို့ရွတ်ဆိုပြလိုက်တော့ဇနီးဖြစ်သူဟာသူ့ယောက်ျားကိုကြည့်လိုက်တယ်။ယောက်ျားဖြစ်သူကလည်းပြုံးပြီးအခန့်သားနဲ့ဟန်ပပါနဲ့မော့နေတာကိုမြင်ရတဲ့ဇနီးတယ်မှာလည်းလေယောက်ျားအထင်ကြီးပြီးပြောလိုက်တယ်။"အိုးရှင်ကလူကြီးပဲပေါင်းတတ်မှာပေါ့"တဲ့ဆိုတဲ့လေယောက်ျားပေါ်အထင်ကြီးကသူ့ယောက်ျားကျွဲပေါင်းတတ်လို့စားတက်ပြီဆိုတော့အတိဖြစ်ချစ်လင်ကိုကြည့်ပြီးပီတိဖြစ်နေတယ်။ရောပါတဲ့ကျွဲနောက်ပြကျွဲမှတ်ထားကြရဲ့ကျွဲနောက်ပြကျွဲနော်။အရင်ရှိန်လေးလဲရပီဟာသားလေးလဲဖြတ်သွားတဲ့ရွာသားတွေကိုကျွန်တော်ကြည့်ရင်ကျဉ်းနှံမိတယ်။ဒါပေမဲ့ကျွန်တော်ဘာကိုလိုအပ်တယ်ဆိုတဲ့သဘောသူတို့မသိကြသေးဘူး။ဒါကြောင့်ကျွန်တော်မှចောင်းဆရာကိုတစ်ချက်ကြည့်လိုက်ပြီးနောက်ကဲကျွန်တော်ညီနောင်နဲ့မှတ်ထားကြနော်။ကျွဲမပေါင်းတက်ပဲဟန်ပါပါလုတ်ပြတဲ့လင်းယောက်ျားကိုအထင်ကြီးတဲ့မိမနဲ့ကျွန်တော်ဥပမာပေးနေရနော်ဒီလိုလေရိုးသားတဲ့ခမရတို့တထွေပေါ့လိညာပြီးတော့ကျွဲရေးပြရွတ်တဲ့နက္ခတော်လိုမဖြစ်မိကြဖို့လူမယ်နော်ဒီလိုလေရိုးသားတဲ့ခမရတို့တထွေပေါ့လိညာပြီးတော့ကျွဲရေးပြရွတ်ပြတဲ့နက္ခတော်လိုမဖြစ်မိကြဖို့လူမယ်နော်တိတိကျကျမသိတာမတတ်တာကိုသိအောင်တတ်အောင်လေးလာစေးပူပြီးမှဟုတ်တာမဟုတ်တာမှန်တာမမှန်တာကိုယ်ပိုင်ဉာဏ်နဲ့ဆုံးဖြတ်ကြပါတဦးတယောက်တည်းနဲ့ဆုံးဖြတ်လို့မရရင်စူပောင်းပြီးတော့ဆုံးဖြတ်ကြအောင်လုပ်ပါရယ်ဟုတ်တယ်ကျွန်တော်တို့ကိုကြောက်ပြီးကျွန်တော်တို့လို့တမလိုက်မလို့ကြပါနဲ့နောက်တစ်ခုမတက်ရင်မေးပါတင်ပါလုံးဝတမျောက်เสียမလို့တောင်းမှတက်တိနားလည်မှုရှာအောင်တော့လေးလာကြပါလို့ကျွန်တော်မှချင်တယ်ဒါပြည်သူစိတ်ရဲ့အခြေခံပဲခမရတို့ကြောက်နေတဲ့ကြားဆိုမကြောက်ပါဘူးလို့မပြောလို့ကြောက်เสียရှင်တော့ကြောက်ရမှာပေါ့ဒါပေမဲ့အကြောက်လို့ရင်တေးတက်တယ်ဗျဒီတော့ကြောက်ရတာဘာကြောက်ကြောက်ရတာလဲတို့ကြောက်ရတာမကြောက်ဘူးလို့လုပ်မလဲစုပေါင်းမင်းလုပ်ရင်အရာရာအောင်မြင်တာပေါ့ဗျာအခုဒီနေ့ဒီညမှာနောက်ထပ်ကြားတကောင်လိုင်းပြစ်မယ်မလာရင်လာတဲ့တော့ဝက်ပြစ်မယ်ရေတရက်ဆက်အားလုံးပြစ်မယ်ဖြစ်ခက်နည်းတွေလည်းသင်ငန်းစာယူထားကြပါတနက်မရှင်ဒူးလေးလှုပ်ထားကြလောင်လေးတွေလောင်စလုံးတွေအမြင်အသင့်ရှိနေကြဖို့လိုတယ်နောက်တစ်ခုတော့ဝက်တွေအတွက်ဆိုရင်အဲ့ဒီတော့ဝက်တွေကိုမြောင်းတူပြီးကျုံးသဘောနဲ့ထောင်ထားလိုက်ရှာတယ်တော့ဝက်သားတော်ကောင်းကောင်းစားရမယ်ဗျဟုတ်တယ်ဆရာကျော်ပြောသလိုလောင်လေးကွားတွေအတင်းလောက်ထားကြနောက်ပြီးတော့ဝလုံးတွေခုတ်ပြီးအစစ်ထိတ်ဖိတ်ဖြတ်ထားကြတောဘက်တောင်းချင်ရင်ခြံတွင်းဘက်မှာ
မီးဖို့ပြီးတော့အဲ့ဒီဝါးတွေကိုမီးဖုတ်လိုက်ဝါးတွေမီးလောင်ပြီးတော့တတိုင်းတိုင်းမီးတန်းချောင်းတောဝက်တွေပြေးပြီးသားမဲ့ကြားလဲလက်အောင်ဝါးဖုတ်ပြီးမီးရှို့တန်းတဲ့အတူလောက်လေးနဲ့ပြစ်ကြဗျအဝေးကနေပြီးပြစ်ကြပေါ့ဗျပရိသတ်များရှင်နောက်ရက်တွေမှာလဲကျမတို့ရဲ့ channel ရာနေအခုတက်ဆက်ပေးခဲ့တဲ့ဇလန်းလေးရဲ့အခန်းဆက်ကိုတက်ဆက်ပေးသွားမှာဖြစ်ပါတယ်အခုလိုမျိုးအားပေးနားဆင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်